¿Qué? ¿Qué? A lo menos, comiendo ayer. Pues, cuando llegué, daré tiempo de ver si vale. Madre Nabi. Oh, ne ya, ¿no? Yo no. ¿Me llegué de tal, de tal? ¿Comiendo ayer de tal? Ok, ok. ไปอยู่ตะนาตาโกตะนาตายมั้ยล่ะมาอยู่ตะนาปาตะนาโหลว่ะซาบาซาเว้ยเอาเด้อเอาเด้อชิกูเตียรู้ไปชิชิวจอตะซาเว้ยชุบทาบิ่ยะมาดินทาบิ่กูมินาจีกองเนี่ยเผียเนาะกันเจ็ดเนี่ยลั่นถั่วนี่ล่ะเผียเอาล่ะเจ้าเฮ้ยโอเคกูอีหอกเผียมาดินไล่พี่กองเนี่ยเผียเดี๋ยวนี้ดูเลย จดแต่ชุบทูทาบีกองกองมาดินทาได้กูมีนาจีแกละอ้อบาเบ้จิโกยีเนเนเลเลาบาโอเคบาหัวเนเนโดละแอยาบีแกละอ้อเบ้เผียเอ้ยคราวนี้ล้วไล่มาเนาะญีเลยโอเคโอเคโอเคโอ ปนับบลีปุบไปถาบองกูยีกูมีนาจีเว้ยพี่เปียวันละบาเนาะจ่อรู้แกဒီဘက်ကတော့ကိုတရေကတော့စတင်ပြီးတော့အမှတ်ကတော့ရရှိသွားပြီဗျအောင်ကောင်းမာတင်ထားတဲ့ကိုမင်းသားကြီးကမ်းပြီ โจตะมีทาบีเมเบลเนาะชิโนเยสินอาอย่างปี้ท่านเนี่ยเดี๋ยวเข้าตัวบาดิโหทาบีโพเพสินถั่วตัวเลยเปียวันออฟบา ¿Qué pasó? กองมาทางไหนกูมีนายกัมมี่โอ้เกวันตัวอ่ะมากะจ้ะไปโตไว้เปียไนลีนเทโรบวยอ่ะเดี๋ยวปีตัวอีกเปียเนาะไนลีนโน 2 บวยไนมา กูมีนาจีโอ้ว่าจ้ะเลยจ้ะนะมาตรงนั้นแล้วแต่ทีเราเสร็จแล้วดีแกดีแกดีแกปฐมวันเรากูมีนาจีโดนไหนท้าว่ะเนาะตะเยซาไปอภ่นน่ะอภ่นมาเว้ยเค้าเนี่ยเราปาซาออกกันอภ่นมาไปก็รอ5ใบ10บาเค้าเนี่ยนี่ตรงนั้นเนี่ยปอกนี่ตรงนั้นเนี่ยปอกดิเฮ้ยล่ะตาจ่อดิ วันหน้าวันนี้นี่ป่าวเลยสู้บางกระนั้นถั่วว่าเลย 1 ตัวเนี่ยเนี่ยคนเนี่ยคนเนี่ยตัวเนี่ยเนี่ยคนเนี่ยตัวเนี่ยเนี่ย
ကျွန်တော်ကိုပို့ရတာကြာဘွေးပါမြောင်ဘူးသာဘီ၅၄၁ပါ8မြာ၅၄၁ပါတာလီဆွားပါနော်လင်းလင်းဒီဒီတူးတော့တူးပါကောင်းကောင်းစင်ထွက်သွားတယ်ဗျာ มาดินทาเรกุมินทาจีโอ้มาเลยเนี่ย1 2 3โอเคน้องมายောက်ลาบาอีครับเนี่ยเนาะกูผู่พ้วยเนาะโหมาอาเป้นี่บาอีมินทาอีโหเนาะชั้นลีบลาอยู่กินโหเด้ชั้นลี มาเซ็นจ๋ามาละแกละกันนี่1 2ป่ะเว้ยเอาอยู่เว้ยอ่ะเนี่ยโอเคโอเค1 2ป่ะอ่ะมากก็တော့โหเปยมาทาบีตะเย่ ก้องมาเลยเนี่ยเนาะจรุงมักก็เราจรุงอธุเปลยามั้ยเนาะดูวันมาอธุล้วนยามั้ยดูวันมาครับเนี่ยยาเลยยาเลยเราอยู่ละยาไม่เข้านะโอ้ยยาไม่เข้าเลยอ๋อเนี่ยคนนี้โอ้ยมาแบบอ่าจะได้ช่วย เดี๋ยวเอาไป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 เ
ဟုတ်လားခမင်းဟင်းတွေရောရမယ်မြန်မာခမင်းဟင်းတွေရောဒီပဲပလာပါလို့ပါလို့လည်းရမယ်เนาะရှိတော့ဟုတ်လားဆောက်ကန်လိုက်တော့မှာအဲ့လိုရလဲជីတာမပါဘူးတဲ့တင်းမွေးကတဲ့လူချင်းတာဟုတ်တယ်ဗျជីတာနေရာမှာဟွာကြော်တက်ပါတော့နော်ညဘူးရလဲဟိုလိုက်ပြီးဖို့ပြေးမတင်ထားတဲ့တည့်ရဲ့ဟုတ်တယ်ဗျဆောက်ပြီးချိန်ပါပဲဗျာเนาะ 1 2 2 ပါပဲအောက်ကနန်လာပြောတယ်ကွာကျေးရင်းနာတော့
တော့ကျွန်တော်ဆိုရတာဟုတ်ကဲ့ဒါအဲ့လိုပဲပါပဲပါပဲဗျာတော့ကျွန်တော်ဖြူဖွဲအားပေးတာကျန်းနေပြီဟုတ်တယ်အော်ရေဖြူဖွဲကတော့အားပေးကျန်းနေပြီ1 2ပဲဗျာကျွန်တော်တို့ဟိုရေအရင်ကကအော်ရေတင်းကြီးလေးဝင်ပြီးပေါ့ပါတကယ်တည်းတကယ်တည်းကဖနက်ကဝယ်လို့ညာဘက်တစ်ဖက်အမြဲပို့နေတာတော့ဟုတ်ပါတယ်ဗျာနော်အားထုတ်လာအားထုတ်လာဒီလေးအားပေးနေပါလေကူကူဟုတ်ကဲ့ပါကူကူဒီမြိုက်တင်ပါလေမကတော့1 2ပါနားမှာပေါ့ဘောပြေးမိသွားပြီကောင်းတယ်ဗျာကိုမင်းသားကြီးပွဲကြည့်ရတာတဲ့ဘေကုံကကျိုးနှက်ပါလေဗျာဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဟုတ်ကဲ့ဒီကိုအော်လေအော်နေလေလေတော့ဒီအဲ့လောက်မတွေ့ပါနဲ့ပေါ့ဘူးဗျာတဲ့ဒီလိုရောငါတိုင်းနဲ့တင်လာရပါကဲကျွန်တော် 1 2 ပါကိုချင်းမြဲသုံးလုံးစင်ကန်ပြီးပေါက်တယ်မိသွားပြီဗျကောင်းကောင်းကိုပြေးမိထားတယ်မာတင်လာပြီကိုတရဲအိုးကိုမင်းလိုက်ပြန်မိတယ်ကဲ2 over အမှတ်ကတော့ကျွန်တော်ပါပဲကိုမင်းသားကြီးဖန်ပါတယ်ဟုတ်ကဲ့ပါလို့ဘိုက်ကျော်ဗျကဲ2 over အမှတ်ကတော့အထူးပြောရမယ့် 2 over ဗျကောင်းနေဗျစာဖြစ်ကြီးကိုမင်းသားကြီးပိုက်တိုးတယ်ဟော3 2 over ကျူရာကျူဖြူဖွေးအော်နေတာလေကောင်းကြနေပြီတဲ့ဟုတ်တယ်လို့ဖြူဖွေးရဲ့အားပေးချက်တွေကတော့နော်တကယ်ကပြောတယ်မင်းသားကြီးပဲစားပါမှာနိုင်လင်းထေးရဲ့ဖန်ပါတယ်ဟုတ်ကဲ့ပါနိုင်လင်းထေးကတော့ဘက်မှာထိုင်နေပါတယ်နော်ကဲဘေးကြီးတွေထပ်ပြီးဆွဲကုန်ရပြီဗျာတထောင်ပြောင်းယူလိုက်လေလေနှစ်ထောင်လေးပြောတာလို့ရေလေလေ3 2ဗျာလေလေကြီးလေကြီးဩကျက်ကျွေးဖဲလေကျွေးရပါလို့လေဟာလေဟေးကျန်ရအောင်ဘယ်တစ်ချက်ခက်လာမှာလဲစောပွဲတော့ကိုမင်းသားကြီးနိုင်တော့ပါဘူးဟောအဲ့လေဝမ်းထွက်အမြင်ယူတော့ဒီရဲကကိုကိုထောက်ပြီးထောက်ထားပါကျွဲကြီးကြီးကခိုင်းလို့ဒီဟောထောက်ထားပါတယ်ဟဲ့ဘုန်းမအထောင်ဆိုဘယ်တော့လဲဆိုတော့လက်ရှိပေါက်သေးတယ်ဆိုတော့900ကျော်အောင်ရှိပါမယ်900ကျော်အောင်ရှိမယ်ဗျမြန်မာငွေနဲ့ဆိုရင်ဟေးကျပါတယ်ဟေး42ပါတယ်ကျုပ်ကျုပ်ကျုပ်ဟုတ်ကဲ့ဟာဘယ်လိုလဲခပ်ပါအဲ့ဒါအိတ်ရှင်းနော်ပြန်ကြည့်လို့ခပ်ပါဒီမှာဒီကနေပြန်ရတော့လေးမှတ်ပါဟေးဟုတ်လားပြန်ကြည့်ရသူတို့နဲ့ခပ်ပါအဲ့လိုဝင်းဝင်းတော်တော်နဲ့သူနဲ့တော်နဲ့မတရားနဲ့ဒီတော်တော်ရောအားဒီဘက်ပြန်ပြွေတယ်ချီကွန်ဖမ်းဖို့တော့ဒိတ်နေပါဘူး sorry sorry အမဆက်ကြီးတော်ပြီးရတယ်ဒီအဲ့ဒါကြောင်ကြောင်ဘာလို့ဒီကောင်ကြော်တဲ့နဲ့ခတ်နေပြီးမင်းနဲ့လည်းခတ်နေကြောင်ကြောင်အားမပါဖြစ်တော့တော့တပွဲရောဘယ်ပြီးမဟုတ်ဘူးဘယ်ရှိရဘူးတို့ဘွယ်ကဖြစ်လာပြက်လာတော့မကြည့်ဘူးဒါပေမဲ့သူကအရင်ပြောတာတော့တပွဲကိုကျေဝဲကိုပြန်သွားပြီဒါဆက်ပွဲလေတို့ပတ်ဆက်နေတာခတ်တယ်လေဒီလိုပဲဒီလိုဆက်လာဟဲ့ဒီလိုဒီလိုအေးဆက်လာကျွေးထိုင်ပါလို့
ไปไม่เองล่ะเจี๊ยดีกว่าเนาะไป9บิ10ไปล่ะกูโอเคล่ะ9บิ10ไปเนาะพอไรเหมือนจะไล่พูมาดีนะพี่กูมีนาจีจอดแซ่ดด้วยเนี่ยเนาะกูโทรมาอย่ารอดูอ่ะว่ากูโทรมาเนาะจอรอแม่ก็รอโทรทาบีมาดีนะเนี่ยก้องเลยเนี่ยโอเค3 4มาแท้ล่ะพี่เนี่ย3 4โอเคมาดีไล่พี่ก้องมาเลยเนาะโอ3มาโอเคแล้วก้องเนี่ยเนาะโอเคเปียเนาะ10จี้10จี้นี่ก้องมาเลยကောင်းကောင်းမာတီထားတယ်ဦးမင်းသားကြီးမောင်းပါလေဗျာမကတော့3 4ပါပဲအဲ့တော့ဒီနေ့နိုင်ောခေါ်ထားပါလေဗျာဖျားကြီးရေဘူးလောက်နေဖျားကြီးပါလေ6ဆက်တရေဘက9000နဲ့မင်းသားကြီးဘက9000ရသေးလားလေးွားတာပေါ့ရတယ်အောက်ရတယ်ရတယ်အောက်ယူမယ်လေတွဲလာပြီပါ1000ရောက်ပါမယ်လေးဆက်ပြီးရတယ်အောက်ဝင်လာဘောင်းနေဗျာကိုတရေနော်ခြေကုံနဲ့မတင်ပြီးတော့ပောက်သွားတာဗျာနေပန်ချန်တို့နဲ့ခတ်တဲ့နောက်ထင်းလားနေပန်ချန်တို့နဲ့ခတ်တဲ့နောက်ထင်းလားဘယ်ဟာလဲမသိဘူးကြာနော်အဲ့ညီပါမလေးကိုရဲဖိုက်3ပါဘောင်းပုတ်ပြင်းနဲ့မရမ်းပွဲတော့တရေကြပါပါတယ်ကြာနော်ဝဲတဝဲပါပဲနော်လေးအဲ့ဒါဘယ်လိုမျိုးကတော့ကျွေးထိုင်နာလို့ခဏမမြင်ဘူးဖြစ်လာကျွေးကြီးဖယ်ပေးပါရကဲငါမပြောဘူးလားကဲအဆူကြီးဒီမှာဖယ်ပေးပါတဲ့ထွန်းထွန်းလွင်ကျွေးကြီးကိုဖယ်ခိုင်းထားပါလေကျွေးကြီးကဖင်းကိုမိဘူးနဲ့တိုက်ခံထားလို့ပါလို့ဖင်းမတိုက်တာအမေသားလူကြီးလည်းပြောလို့ရတယ်ကျွေးသားလေးရတယ်ခုအကိုတရေဘက်ကတဲ့နောက်ထင်းလေးတဲ့မဟုတ်ပါဘူးခုကိုတရေဘက်ကနောက်ထင်းကကျွန်တော်တို့ဒါကျော်တက်နဲ့ဒါပိုးပြည့်နေပါခင်ဗျာเนาะကျော်တို့ကျော်တက်ကျော်တက်ပါတရေကမကစားကြပြီတဲ့ကောင်းနေထုံးမယ်ဟုတ်ပါတယ်ဗျာเนาะကျော်တို့စိတ်ပြည့်ပုံကိုတရေတို့ခြေရတော့မကြသေးဘူးဗျာမာတင်ထားပြီမိထားသေးတဲ့ကောင်းကောင်းရှင်လုံးကဟုတ်ချိုးလေးရောက်သွားတယ်အစ်စင်းမဆောက်ဘူးပြပုံမှန်မထောင်ကြီးဘယ်တယောက်လို့အဲ့တယောက်ဖန်တယ်တယောက်ဖန်ဖန်မှာလေဘယ်နှပွဲမြောက်လဲဆိုတော့ဒါကတော့ကျွန်တော်ကိုတရေတင်းပွဲပါเนาะဆောနာဆက်ပွဲရတော့ကိုတရေတို့ရှုံထားပါတယ်ကောင်းကောင်းမာတီထားပြီးမိုက်ပြပြီးပြ3ပါเนาะကျွန်တော်ဖန်နေအောင်နေတော့ဘူးအဆန်းဆုံးကိုတရေရဲမြင့်မင်္ဂလာပါเนาะကောင်းကောင်းမင်္ဂလာပါတရေငါကျတော့ကောင်းကောင်းရဲ့အောက်တက်ဘူးလားအောက်တက်ပြီရေဘူးကင်နဲ့ညီလေးနဲ့အာယုံတော့နောက်နေပြီဟုတ်ပါတယ်သူ့နာမည်တော့ငကြွဲပါเนาะကျွန်တော်တို့မြောက်ကြွဲပါเนาะနာမည်ရတော့ကျွန်တော်တို့ဒီလိုကြီးခေါင်းနဲ့တိုက်ထားတယ်ပြောလားကျော်တက်ကိုတော့အားပေးနေတယ်နဲ့မင်းသားကြီးကိုတော့နိုင်သေးချင်းနဲ့ဒီမသားမနဲ့လည်းခတ်နေတယ်ဟေးဒီဝါတာပေါ့ဝင်ဝင်ပြမယ်မင်းဝါโฮโลโลดีโลโลไม่หลบมาเน่ลูกเนาะโฮโลโลดีโลโลไม่หลบมาเน่มาเน่นี่ล่ะเนี่ยนายจ่าตัวบีเน่9บี10สุดแล้วโอเคป่ะเปียเนาะคลูสุดแล้วเนี่ยไม่เหลืออูยะจ่าได้เลยจ่าไปจ่าไปสุดยัวยัวโอเคออกมามิงลาบาเนี่ยเนาะมิงลาบาအဲ့ဒီဝဲကောင်းလေ။တော်လာတော့ညီ။
တော့တီးလဲတီးလဲတီးညင်ညာလေငါတို့မိသားကြီးနဲ့ကောင်းကောင်းနှစ်သုံးရှုံးနေဆိုတော့ဟုတ်ပါတယ်ဗျာဟောတော့ဓမ္မဝင်ရလဲကချောချက်နဲ့ရှုံးတော့လဲပါလေပွားရတာအဲ့လိုမဟုတ်ဘူးဆရာကြီးထိုးထားတယ်ကောင်းကောင်းမတင်လိုက်ပြီကိုမင်းသားကြီးပါလီပဲကွာဟောကြောင်လိုက်လွတ်နာပါလားနာပါလားလိုက်လွတ်လို့ညာလိုက်လွတ်တပြည့်ဘုံလုံးခေါ်လိုက်မင်းသားကြီးကဖြားနေတာလားတိတ်မကန်နိုင်ဘူးတဲ့မဟုတ်တော့ဘူးဗျာเนาะကျွန်တော်တခြားအကြောင်းရာတွေဖြစ်ပါတယ်ညာပါလားတိတ်နေတာလားအမေကျေးနေတာလို့ကိုမင်းသားကြီးကအဖျားနေတာမဟုတ်ပါဘူးလို့အရင်နေတာပါเนาะတရားတယ်မှာသူ့ကိုလည်းခေါ်မလာဘူးဒါပဲဖြစ်ဘူးဟောမာရီနာဝီကမီအိုဟိုခဲတလုံးနဲ့ငှက်နှစ်ကောင်ကြီးတယ်เนาะတကားကဲနှစ်ကောင်တကားကဲနှစ်ကောင်ကဲအသေးကွဲနေတော့မှလူရှင်တော်ဖြစ်နေတဲ့ကောက်ပိုင်ရှင်လေးပေါက်ကြရတယ်မမှန်ပါနဲ့နော်အကောင့်နံပါတ်ဟိုစာလိုက်တာအသေးကွဲလူရှင်တော်တဲ့ဟုတ်ဆက်ပါရှင်တော်ဆုံးဆောင်ညလည်းပြောပြီးတင်ကြီးအောက်ပါပြောပြရမလဲဗျဟုတ်ကဲ့ပြန်ရေးပေးပါနော်ပြောပေးပါဘယ်လောက်ကြီးလဲဆိုတော့ကျွန်တော်တို့ဒါကတော့55ပါဝမ်ဝမ်ဝဲဘယ်သူနိုင်လဲဆိုတော့တယောက်တစ်ပွဲနိုင်သွားပါတယ်ခင်ဗျာပိုင်မြေတော့ငါးပေ10ပါဟာဟိုင်းလုံးပေါ်လေးကြီးနေရန်နဲ့သူ့ရန်နဲ့အော်လည်းဘလို့မခင်လာချင်လို့အကိုတဲ့ဟုတ်ကဲ့ပါဘနောက်ပါနဲ့ပယ်လေးကြီးလို့နော်ပြင်ပွဲတွေအားလုံးစစ်စားပါတယ်ပယ်လေးစော်လေးတပွေလောက်ပါဘလို့တဲ့ကျွန်တော်ကမာဆက်ကမဟုတ်ပါဘူးကြော်ကြော်ရေးမနောက်ပါနဲ့လို့စော်လေးတပွေလောက်ပေးအောင်ကျွန်တော်လည်းမာဆက်ကမဟုတ်ပါဘူးနော်အပြောဆော့ကြတာလားဟုတ်ပါတယ်ဗျာအပြောဆော့ကြတာပါကောင်းကောင်းမတင်ထားပြီကိုမင်းသားကြီးကိုပြေမတင်လိုက်တယ်ကိုပြေဆယ်ချင်းနဲ့တူ7ဆိုတဲ့အမကိုရသွားပြီဗျာနော်ကျွန်တော်တို့7 3ပါဟုတ်ပါတယ်ဗျာဟုတ်ပါဘူးဘာလို့ခင်ရတာဟောဘာလို့ညာတာတက်ခံမှာပေါ့ဘုရားတက်ခံဟင်အဲ့ဒါမယူတာမှာပါဘူးငမောက်ွဲဟုန်ပြီပဲဟိုမင်းသားကြီးကမ်းပြီအိုးကာနေတယ်ဟိုရီးတော့ဘွာချီလုံးဖမ်းတာလှပါတယ်ဟုတ်ပြီဒီမှာကာလာတယ်သူ့မမီကျွန်တော်ပြီးရမင်းမမီငါလည်းမိတယ်အခုလာအားပေးကြတာစော်လေးတွေလာအားမပေးရဘူးစော်လေးတွေကနည်းနည်းပါးပါးပဲရှိတယ်အခုစကူညီလေးပြောအောင်အဲ့ဒါကျန်နေတဲ့ဆော်လေးမလားဟင်ဘိုးသားမဒီလိုဒီလိုလာတာအညာညီလေးကိုဖိုးချက်ညီလေးလာတာဒီကတော့ဟုတ်ကဲ့ပြောပေးပါမယ်နော်ပွဲခတ်နေလို့ပါပွဲခတ်နေလို့ပါပြောပေးပါမယ်ချင်းခတ်နေတော့ဒီမှာအားလေးလို့ဖြစ်ပါလိမ့်မယ်ကိုပြေဂုံနဲ့ပဲတင်ထားတယ်ကောင်းသွားတယ်ဗျာဖိုးဆင်းမင်းမှာနော်ကျော်တို့အမတ်ကတော့ဆော်အပူလေးရှိရမြပါဘူးလို့မလုပ်ပါနဲ့ကျွန်တော်မှာတော့တက်ကဘာလောက်ရှာမှဒီတယောက်ပဲရှိတာပါအပူတွေပါလေစောင်းမထားပါဘူးကျွန်တော်ပါဘူးကျွန်တော်ကားနေကျလာလာပါလေကွီးမျိုးနဲ့သူမိန်းမနဲ့တဲပွဲကဘယ်တော့လဲကိုယ်လည်းညတနာရီခွဲလောက်ပါခင်ဗျာညပါဘူးဟောက်ကြီးအရင်မှန်းနေလေဝါတော့ဖူဖူဟုတ်ကဲ့မလုပ်ပါနဲ့အဲ့လိုကြီးနော်ကျွန်တော်မဖူးဘူးရေကျေလူပြူတော့ကျေလူပြူတော့ပေါက်ပြရတယ်မမမှန်လဲလို့မဖူးဘူးရေဘယ်အောင်မချနိုင်ကျွန်တော်ဘယ်နိုင်ရလဲဘယ်အောင်မချနိုင်ကဲကွီးမျိုးနဲ့ကွီးမျိုးမိမတဲပွဲကဘယ်တော့လဲတဲ့ကျွန်တော်တော့ည12နာရီလို့ပြောလိုက်ပါတယ်နော်12နာရီနောက်ပိုင်းပါတဲ့အနိုင်ဖိုက်လာတဲ့ကွီးလိုင်းမဲ့မလားလဲဟုတ်ကဲ့ပါအမေမမ္ဘာဝင်ရမယ်လိုက်လွဲ့မင်းမဟုတ်တယ်မပါနဲ့ပါဗျာလိုက်လွဲ့ရလိုက်လွဲ့တန်းနေတော့တဲ့ဟုတ်ကဲ့ပါကိုမျိုးကတော့ဈေးမာထားတာမရသေးလို့ပါတယ်เนาะဒီပဲပါတဲ့ဖိုးပြေးအစိုးတော်ဖိုးပြေးလာမဟုတ်ပါဘူးဗျာချောင်းနေတယ်ဖိုးပြေးပါတော့တော့ဟဲ့လားငါ့ကောင်ငါ့ကောင်ကဲကျွန်တော်အေးဖိုးဗျာအမှတ်ကရနော်ကျွန်တော်ညာဒီဝင်ရလက်ပြန်ပြီမင်းကနေနေဘောနော်တမန်ကလေးပေါ့သူများထားရတာကျွန်တော်မလို့တော့ခိုင်းတမန်မင်းကထားပြီဟောမာနေဗျာနော်ကျွန်တော်တို့ဟိုအိတ်ပါကဲကျွန်တော်ကိုမင်းသားကြီးစပ်ပြဗျာ
ကျေးဘလို့ပေါက်တယ်တော့ဝယ်ကျေးရတော့ကျွန်တော်တို့ထိုင်ရင်းပေါက်ပါတယ်ခင်ဗျတချို့ကတော့မတက်ပေါက်ပါတယ်နော်ရတန်လေးတွေကတော့မတက်ပေါက်တယ်လို့ပြောလေ5 8ပါ5 8ပါနော်ဂျာကြီးကြီးပါ5 8ပါ5 8ပါ5 8ပါငါကအဲ့ဒီပါ open လားတဲ့ဟုတ်တယ် open လို့ကြော်ထက်ရေโอเคมันก็รอไฟ8บาเนี่ยยิงไม่ถูกอ่ะมีไลท์โชท้าดิโกตมาดินไลท์ดิโกตเย่กองๆไปพโมเนี่ยเนาะเสร็จในเนี่ยมาแล้วซีนถั่วตัวเลยดีบ่ไปยังกองๆเนี่ยโผปี่ทะชิ้นตะบုတ်นี่สู่ไปบาล่ะโอเคเปล่าไปบามั้ยครับเนี่ยเนาะ2อย่างลงก็เราจะมาเน้นเลอันนี้ไปขึ้นนี่บาล่ะล้อๆเสียแล้วเนาะကောင်းနေပြ9 5ပါဝီမျိုးငြိမ်းနေတယ်နော်တဲ့ဟုတ်ကဲ့ကျွန်တော်ထင်တော့ဒါတပွဲပွဲမှာရှုံးများသွားလို့ဖြစ်ပါလိမ့်မယ်။ကျန်တရားတော်မင်းအောင်မိသားကြီးကိုနိုင်တယ်ဆိုတော့ပကင်နဲ့ပူတာနဲ့ပဲနိုင်တယ်။ကျွန်တော်ကဘူးနိုင်တာဘောက်လို့လားဘူးနိုင်တာဘူးတဲ့ပကင်နဲ့ပူနေတာနော်ပူတာနဲ့ပဲနိုင်တာတဲ့တို့ဘီကြီးတွေဆွဲစားလိုက်ပြီတော့တို့ကငါနဲ့နိုင်နေတဲ့3တော့ပါโอ้มา2หยกป้องโล1500ไม่ปิดเลยตะกองซาก็3000มานายนี่ตะกองนะ1000 3000มั้ยบดูล่ะหนีปูล่ะล่ะพี่นี่ตัวตะตะปัดมาไกลมุล่ะไม่ชุบเนี่ยมาไกลมาบ่เนี่ยตะนอตะคาได้ပြောแล้วกันเนาะดูส่งเลยประสานตัวดายไซเกลละลากาโหปုံมันตัวเราที่ตะละตะกะซัดล่ะ10 9มาใส่สิโอ้ตะนี่บ่ปูล่ะฮะตู้ก็ปูตัวเนี่ยเปียเนาะจอโกติเนี่ยมาท้ากองนะบงซัดจอลีล่ะเอ้ยจอลีรู้ป่ะเอาวิดีโอเปียวไปมาแล้วไซเกิลโบ้ไปมาแล้วลีว่าแล้วจนดีบงซะสัดล่ะโกมาโหไม่ไปอยู่เลยล่ะซอยไอ้ตัวนี้นี่นะหุบไปเลยเปียวไข่ป่วยก็เราจนเราล้อๆไม่ฉี่ได้อูเปียท้ายเนี่ยป่วยอ่ะจนโกมินท้ายเนี่ยท้ายเนี่ยป่วยแต่เราเตเป็ดผิดนี่ว่ะเนาะจนเราเตเป็ดก็ตะเกยคัดฉินน่ะมาเนาะล้อๆแต่เตเป็ดนี่ผิดนี่ว่ะဒါပြီးခဲ့တဲ့ဒါစနေနေ့မှာဆိုထိုင်းနေနေတော့နှစ်ပွဲတည်တာနှစ်ပွဲလုံးပြတ်သွားတယ်ကိုမမောနေပြီတဲ့ကဲမောနေနေအာပွားပေးလိုက်ပါညီမကြီးနော်အမကတော့နိုင်စစ်ပါတယ်ပြီးမိုးပါနော်လေနိုင်ရဲ့နော်ဒီညောင်းနေကြတယ်นี่จีวาชุบไข่มาแล้วก้องๆกูเลยโอเคก้องๆเนาะชุบมาว่ะนอกกวยเนาะจีก็นิ่มก็ก้องสิ9มาโอ้ก็นิ่มก็ก้องนะฮะไหนอ่ะมะล่ะเมจีโอเคเมจีไปบ่มั้ยโหลาแกบ่าอ๋อจริงไม่อยากลงสิ79จ้ะซาบิดอกช็อปปอกนี่เนาะมินาเยโยนะโยนะกูก็อาเป็นเนี่ยน้องมาพอเนี่ยกูก็กูก็วินถุยเนาะป่วยจิตเหรอพอเลยเปียทายเนี่ยไอ้หลูเว้ยเนาะจรเราโหทาบีเว้ยเด้เปียมาหอดตาตาแม้ก็เราจรเซฟินมาละยอมมาบาสุมาไอ้แลปละยอมมาบาเก้น้องบอเว้ยเปียเซฟินได้มาไอ้แลปละยอมมาละเจยองมาแล้วแหละเอ๊ะแลนปลายอยู่อุเมนายซาเปิบาเปีย4 5 4 5นี่ดิเว้ยเลยเปียเนาะจ้ะลูกพี่น้องเนี่ยดิจ้าเลยโกผู่ฮ้วยไม่ต้วยดอกบูเด้โกผู่ฮ้วยเบยออกมาได้ไม่ดีเปียเนาะซ้อนน่ะก็ရှိပါတယ်အဘဘလာခုနမကူမဲကိုဖြူခွေးလဲအားပေးရတာမောသွားရတယ်ဒီမယ်နော်ကျွန်တော်ဟေးကိုစသားကိုကိုနဲ့ကိုမမနဲ့ခိုင်းရတော့မယ်ခမ်းမမာတီထာပြီအေးနိုင်ပါအမတ်ရတယ်နော်ကျော်လို့ဟုတ်တယ်တော့နော်ဟုတ်တယ်တန်းစီချိုရေးညီမရဲ့အိုပါတော့မောနေပြီကခေါင်းပေါင်းကြီးနဲ့เนาะကျွန်တော်တို့ရေရပြီရေရပြီ
မင်းသားကြီးကလက်ရွေးစင်ကစားသေးလားဟုတ်ကဲ့နော်လက်ရွေးစင်ကစားထားပါတယ်နော်ဘာပဲထူတာပြီတော့တွေချွတ်ပြပါတဲ့ဟုတ်ကဲ့ကျွန်တော်ဆရာကွီးမျိုးရဲ့ဆိုင်မှာသုံးဆောင်လို့ရတဲ့စားတောက်တွေရတယ်เนาะကျုပ်ပလာတာပဲပလာတာနဲ့တင်းကြော်ကတ်ကြော်မွေကြော်တွေရပါတယ်ခင်ဗျာเนาะလက်ဖက်တမင်းစီစမ်းเนาะစုံရပါတယ်ဗျမပြီးရင်လည်းတို့ဆရာเนาะစုံရပါတယ်เนาะကျွန်တော်ကျုပ်ပလာတာပဲပလာတာတင်းကြော်ကတ်ကြော်စမူစာနဲ့เนาะကျွန်တော်ညီလေးတဲ့ကိုကြီးတွေကြိုက်တဲ့စမူစာတွေရတယ်လို့ညီမလေးတဲ့မာကြီးတွေကြိုက်တယ်အီကြာကွေးတွေလည်းရပါတယ်เนาะလေးတူကမာဒီနိုင်ဖို့ပြေးလိုက်ထားသေးတယ်။ဘိုင်းမချော်တော့9 over နော်။ဘယ်ချေရှိလဲ။ဘာဖြစ်ပေါ်လဲ။ဘာပြီးပူကြီးတော့ပူကြီးတော့ပြီးရော။ထင်ရန်ကြီးတော့ပွဲ။မေးစပလီ။ထင်ရန်ကြီးတော့ပွဲပြီးရော။အုံနေရန်တော့ပွဲလေးပါလာတော့။ကိုမွေတော့ညကြမှာနေ။ရက်စက်နှစ်လိုက်ကျော်ပါပဲ။ဘာဖြစ်ချေ9 over ပဲ။ကဲကုမင်းသားပြတော့3000ရှိတယ်တဲ့ဗျာเนาะကျွန်တော်တို့6000တန်းပြီးတော့မာတည်ထားပြီ9 over ဗျာဟောရကဲကုမင်းသားပြ3000ကိုတော့ဟိုနံပါတ်မြုံထောင်နဲ့ညီလေးတွေလိုချင်ပါတယ်တဲ့เนาะကပလူပွဲသွားလိုက်အောင်မယ်ဘရိုတဲ့ခတ်နေပြီလားညီလေးကပလူပွဲခတ်နေပြီလားတန်းနိုင်ပါနော်ကျော်တို့ကဲကိုမင်းသားကြီးပါ3000ကိုဟိုနားမှာမြုံထောင်တဲ့ကောင်လေးတွေလိုချင်လို့ပါတဲ့ကဲခေါချိုးပင်းနဲ့ဇောက်ထိုးတွေဖြစ်မယ်ဗျအလေးပါနိုင်ပါအလေးပါနိုင်ပါဗျနော်ခတ်နေပြီတဲ့ဟုတ်ကဲ့ပါကျေးဇူးပါခင်ဗျာဘယ်ပို့လိုက်ပြီးပိုင်းမကျော်ဘူးဗျာကဲမှတ်ကတော့91ပါအဘအာတင်းထားပါတဲ့နော်အားပေးနေပါတယ်တဲ့ဟိုမှာကိုမင်းသားကြီးယူနော်ကန်နေကောင်းနေဗျသူ့လိုကိုလိုနဲ့အမှတ်ပေးလိုက်ရတယ်ဟုတ်ပါတယ်လို့ကိုတရရေကိုတရမိမပြောနေတယ်သူ့လိုကိုလိုနဲ့အမှတ်တွေပေးနေရတယ်တဲ့တော့ဖန်ဖြစ်သေးကမမဖတ်တော့တာတဲ့ဟာအဲ့လိုမဟုတ်ပါဘူးတဲ့ကောင်းနေဗျနော်ကျွန်တော်တို့တွင်းတိုင်းပါလို့ရေးလာပါရေးလာပါနော်နိုင်လင်းကို14မှတ်ကြောပေးလာမေးကြည့်ပါဟုတ်ကဲ့မေးပေးပါမယ်အောင်မင်းသူညီလေးမေးရေးလာပါလို့အဲ့လိုမဟုတ်ပါဘူးနော်ဖုန်းကခုကဒီတလုံးနဲ့ပဲဟိုကလုံနေလို့ပါကင်ထားလို့ပါမဟုတ်ရင်နောက်တလုံးနဲ့ဒါဟိုကလုံပေးရတယ်ပါလေးဟန်ဥရှူတော့ဟာကျွန်တော်တော့နဲ့ဖုန်းနေလာမင်းလာပြန်ပါဦးကိုပြေမိထားသေးတယ်ကိုတရေကောင်းပါလေဗျာနော်ကျွန်တို့တကယ်ကိုကောင်းမွန်တဲ့ပွဲပါဗျာအောင်မင်းသူတဲ့ဟုတ်ကဲ့ညီလေးရေးပါရေးလေဆိုတော့ကအောင်မင်းသူကတန်းနေချိုတော်တော်ဖြစ်နေတာပါတဲ့ကိုမင်းသားကြီးအလုံးမလုံးရတော့တဲ့အလုံးမရှိတော့အလုံးပိတ်ရမှာတဲ့မဟုတ်ပါဘူးကိုမင်းသားကြီးကအလုံးရှိပါတယ်တို့နော်ကိုမင်းသားရဲ့လည်းကျွန်တော်တို့အားအားရင်အားသလိုမှုတ်ပါတယ်ခင်ဗျဆေးပါဆေးပါနော်ဆေးမှုတ်ပါတယ်နော်ကနေကောင်းပါတယ်ဗျာနော်ကျွန်တော်တို့ကဲတွင်းတိုင်းမှာဆရာတွေပဲနေရတယ်ဆရာတွေပဲနေရတယ်ကောင်းပါကျွန်တော်တို့နေအောင်ဟုတ်ပြီကိုမင်းသားကြီးစီကတောင်းအိုင်တဲ့ခွက်တွေနေအေးတော့ကောင်းနေဗျာကိုတည်းခွဲထုတ်ရတာအဲ့လိုပါနော်မင်းသားကြီးပွဲရောကက်ကြီးပွဲရောနှစ်ခုလုံးကြည်နေတာတဲ့မိုက်တယ်ဗျာအဲ့လိုဖုံးလေးတွေတော့လည်းဝယ်အောင်မရမယ်လို့ကိုမင်းသားကြီးအလုပ်ရှိပြီလားတဲ့အလုပ်ရှိပါတယ်နော်သူ
ကျွန်တော်စိုင်းမှာအင်ဂျီတွေရောင်းမယ်ဆေးတွေမှုန့်မယ်เนาะကျွန်တော်တို့ခုနောက်ပိုင်းကတော့အမှုတ်တွေအပုတ်တွေတော်တော်ကောင်းလာနေဗျာကိုမင်းသားရဲ့တော့မာတင်ထားပြီးကိုတရေကောင်းနေဗျာကိုမင်းသားရဲ့မြင်မြန်ခတ်ပါတဲ့เนาะအောင်မင်းသူဟုတ်ကဲ့ပြောလိုက်ပါမယ်ကျော်သက်ပြန်ချုပ်ထိုးထားတယ်မာတင်ထားပြီးကောင်းကောင်းကိုမင်းသားကြီးလိုက်ဖွားနဲ့ပတ်ထားတယ်ကဲတွေ့နိုင်မယ်ဗျဆောနာတစ်ဖက်စီခတ်တယ်တခုပေါင်းပြီးတော့ပြန်ခတ်တယ်တဲ့လူမရှိဘူးလားဗျာတဲ့ဆောနာဘယ်သူတွေတစ်ဖက်စီခတ်သေးလဲအော်လူမားတာဖြစ်မယ်ညီလေးရဲ့ဆောနာကလည်းဒီနှစ်နဲ့ဟိုကြီးတာနဲ့တရေကိုတရေနဲ့ဖိုးပြင်းနေပါအခုကကြီးတာရဲ့နေရာမှာကြော်သက်ဝင်ခတ်တာပါနော်ကိုတရေတို့ဒါဟိုတော့ကိုကိုတရေတော့တဖွဲ့တယ်ဗျာတော့ကိုပြည့်မိွားပြီးမတင်ထားတဲ့ကိုတရေဟောနေဗျာနော်တန်းတွဲပါပွဲတော့ကြာလေကြာလေဇက်ရှိန်မြင့်လာပြီဗျာရေခုံစရာတင်ပေါ်လာဖြစ်လာကျော်တက်ပြန်ချုပ်ရှေ့ကိုဖြုတ်တယ်ပိုက်မကျော်ဘူးဗျာတွဲတန်းမှာကဲတွဲတန်းမှာအမြဲလွှမ်းနေမဲ့ဘေးလောင်းသမားလေးတွေရှိလားလို့နော်ကျော်တို့ကိုမင်းသားကြီးထိုးပြီးအိုးအင်မတန်မှာနော်စပီအာတွေပြင်းနေဗျာနော်ကျော်တို့မကတော့တန်းတွဲပါကိုမင်းသားကြီးတယောက်ထဲ3ချက်ဆင့်ကင်ပြီးတော့ကန်နေအောင်ပါလေဗျာနော်တွေ့တက်ပါတိုင်းရောက်ပါတဲ့နော်ကြောက်ဒီမှာရောက်အပြေးကြီးရောက်ဘိုးယူနာဝဲနေတော့နော်ကြောက်ဒီဟာအေးတယ်ကဲနောက်ပွဲတော့ကျွန်တော်တို့ဘိုးယူတို့ပွဲပါနော်ဆောနာကျွန်တော်ဒီမန့်နေတဲ့မှာဘိုးယူပွဲမရှိဘူးလားမေးထားတဲ့ညီကိုတွေဒီပွဲပြီးရင်တော့ဘိုးယူရဲ့ပွဲပါနော်ကျော်တို့ဘိုးယူရဲ့အောင်သက်ဖြိုးရဲ့ကျွန်တော်ဟိုဘက်ကတော့ဒီလိုလည်းကွာဒူနဲ့တော့ကောင်းကောင်းနဲ့လားကိုဘပြိုင်ပတ်ဘူးတော့အော်နောက်ပွဲကပွဲကောင်းပြန်နော်ဘိုယူရဲ့ကောင်းကောင်းရဲ့မယန်းရဲ့အညာသားရဲ့ပါနော်ပေါက်ပြန်ပြီဗျာဟုတ်တမ်းပါနော်ကျွန်တော်တို့โอเคပါကိုမင်းသားကြီးနာနေပြီနဲ့တူတယ်ဟုတ်တယ်ဗျဇင်လင်းရေပထမပွဲမှာပြုတ်ကျတဲ့လုံကနည်းနည်းနာသွားတယ်တန်းဟုတ်ပါကဲကျွန်တော်တန်းဟုတ်မှာရမ်းလှုပ်လို့မရတဲ့စားပစ်တွေထိုးမှသာမရတော့မေးဗျာနော်ကျော်တို့ကျော်တက်စားပစ်ထိုးပြီးကောင်းကောင်းမာတင်ထားတယ်ကိုမင်းသားကြီးကောင်းချက်ကတော့မောင်းထောင်တက်နေတယ်လို့ပဲဗျာသေးသားပါတယ်ပြင်မရှိရအာစီပဲတောက်ပါတယ်တဲ့ဟုတ်ပါတယ်တဲ့ရေလာတိုက်မယ်လို့တဲ့အာစီပဲတောက်ပါတယ်တဲ့ဟုတ်ကဲ့ပါသူတွင်တက်တက်ပဲတူသူတွင်တို့ဧသူတွင်ပဲတို့ကရိုးနေတို့ကနေလက်တို့ကသူတွင်တို့ကပွားတယ်ကွိုင်းကွိုင်းနေဗျာနော်ကျွန်တော်ကွိုင်းလက်ပါအားရှိဘူးသူတွင်တို့ကပွားတော့ညနေဘယ်ခမ်းပါတဲ့လာခွန်ရမှာလဲတဲ့တစီနဲ့လွတ်ပေးလိုက်မယ်တဲ့ကြာစည်းပါတခါတည်းထည့်ယူခဲ့တော့အာကြီးနေရတယ်ပါစားပဲသူဝင်လို့မဲ့သူငါပဲရှိလဲပါကင်ခရိုးတဲ့ကံပေးပါလို့ကိုမင်းသားကြီးကိုပြောပေးပါလုံးပါနေညီစောနာတလုံးနဲ့ပြုတ်ကျသွားတယ်ကိုမင်းသားကြီးစားပစ်ကောင်းတယ်ဗျာတဲ့ထိုင်းနဲ့ပွဲမှာအဲ့လိုဆိုရင်နေတိုင်းပြီးဗျာတဲ့ဟုတ်တယ်တို့ရှမ်းတွေမလာဘူးဗျာဒီနေ့တော့ဒီကြုံမြန်မာပြည်သားတွေเนาะဒါထိတ်တန်းကစားသမားတွေစုံမဲနေဆိုတော့သူတို့တိတဲ့အတွက်ကအသားတို့ဒီနေ့ကြမလာဘူးဗျာเนาะကျွန်တော်တို့နောက်ပွဲလဲကျွန်တော်တို့ပွဲကောင်းမင်းဗျာเนาะမယန်းအညာသားဂိမ်းသွားပြန်ပြီဗျာကိုမင်းသားကြီးတို့ပဲเนาะဆက်လက်ပြီးအနိုင်ရရှိသွားပါလေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ပွဲကတော့ကျွန်တော်မယန်းအညာသားကောင်းကောင်းဘိုးယူတို့ပဲဖြစ်ပါတယ်ဆောင်ပတ်ဟဲ့ပဲတောက်တာပါတဲ့အောင်မင်းသူဟုတ်ကဲ့ပါအာကြီးနေတဲ့